2015ရွေးကောက်ပွဲအတွင်းမြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးဟာထင်သလောက်ဖြစ်လာမှာမဟုတ်ဘူးလို့နိုင်ငံရေးလေလာသူတွေကပြောကြပါတယ်ဒီသတင်းကိုဥထွန်းနှုံးသိန်းကပေးပို့ထားတာပါခင်ဗျာ လက်ရှိဆိုရာကပြည်ပြောင်းလဲရေးတွေထင်သလောက်မလုပ်ခဲ့တဲ့အတွက် 2015 ရွေးကောက်ပွဲအလွန်မှာလဲပြည်ပြောင်းလဲရေးနေကွင်းနိုင်တယ်လို့နိုင်ငံရေးလေလာသူတွေက 2015 အလွန်မြန်မာနိုင်ငံရေးဘယ်လိုအပြောင်းအလဲတွေဖြစ်ပေါ်လာမလဲဒီဗီဒီဘိတ်စီစဉ်မှာပြောကြားလိုက်တာပါလက်ရှိ တော်တော့ဦးသိန်းစိတ်ဆောင်ရေးအစိုးရအဖွဲ့ဟာပြုပြင်ပြောင်းလဲရေးကိုပေါ်ဆောင်မယ်လို့ပြောပေမယ့်လို့เนาะပေါ်ဆောင်နေတဲ့ပြုပြင်ပြောင်းလဲရေးကိုကျွန်တော်မမြင်ဘူးကျွန်တော်ကအခုလက်ရှိအခြေအနေဟာဟိုပထမပြုပြင်ပြောင်းလဲမှုအစီအစဉ်လို့ပြောလို့တော့မလုံအောင်လို့ကျွန်တော်ယူဆတာအဲ့ဒီတော့ကြောင့်မလို့ကျွန်တော်အမြင်အားဖြင့်လက်ရှိအခြေအနေမှာပြုပြင်ပြောင်းလဲရေးနဲ့ပတ်သက်တဲ့အပိုင
နိုင်ငံရေးပိုင်းမှာငြိမ်းချမ်းရေးပိုင်းမှာစီးပွားရေးပိုင်းမှာလက်ရှိဆိုရကတိုင်းနာခေါင်းဆောင်တွေနဲ့ငြိမ်းချမ်းဆွေးနွေးမှုမှာအောင်မြင်သေးတာကျောင်းသားတွေကိုဖန်စီအရေးယူတာဖွင့်စည်းပုံပြင်ဆင်ဖို့နောက်နေနေတာတွေကဝေဖန်စရာအချက်တွေဖြစ်နေတာပါရှေ့ဆက်ငြိမ်းချမ်းရေးအလားအလာကအခုတွားရမဲ့ process ပေါင်းများစွာတဲ့ကပထမဆုံး process မှာကိုယ်တည်းကတတ်နေကြအဲ့တော့ရှေ့အလားအလာကတော့ဆိုတော့ခံမရခက်ပါတယ်တွားရမယ်ခက်ခဲတယ်တားစီးတယ်အမြောက်အများမြောက်ပြင်းတစ်စီးပြင်းစီးဒါရင်ဆိုင်ရပါတယ်လွတ်တော်မှာမဲခွဲခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေထဲကပုံမှန်436နဲ့59စလုံးအပါအဝင်တခြားပုံမှန်တချို့ကိုပြင်ဆင်ဖို့မဲခွဲတဲ့အခါမှာလည်းရွေးကောက်ခံမဟုတ်တဲ့တပ်မတော်တတော်ကိုယ်စားလှယ်တွေရဲ့ကန့်ကွက်မဲနဲ့ရှုံးခဲ့ရပြီးတဲ့နောက်ပိုင်း2015အလိုမြန်မာနိုင်ငံကြီးဟာပုံပုံနဲ့ဆိုင်လာခဲ့တာပါရွေးကောက်ခွဲပြီးတက်လာမဲ့အစိုးရဟာပြည်သူလူထုကိုဘလောက်ကိုစားပြုပလဲစီးပွားရေးပြည်ပြောင်းလဲမှုအပါအဝင်တိုင်းနာတဲ့နိုင်ငံဖွဲ့တွေနဲ့ငြိမ်းချမ်းရေးပေါ်ဆောင်ရေးလုပ်ငန်းစဉ်တွေမှာဘလို့အခြေအနေတွေဖြစ်လာနိုင်မလဲဆိုတာကိုနိုင်ငံကြီးလေလာသူတွေကသုံးသပ်နေကြတာလည်းဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ